Thank you.
実現のため日本政府は今以上に働きかけろ、働きかけろ、民衆的な総選挙によって発足する新政権を日本政府は認める、認める。ကျွန်တော်မဲ့ရွယ်ချင်းနဲ့ခေါင်းစဉ်နဲ့တက်ဖို့တရားတော့ကြားကျွန်တော်ရှင်းပြပါရတဲ့အတိုင်းပဲအဓိကကျွန်တော်တို့ဒီမှာဒီမိုကရေစီဆန်တဲ့ဆိုရပဲပြောင်းပြောင်းသူတို့ကယူတော့တယ်ဆိုရတယ်ပြောင်းပြောင်းကျင်းသားတွေမလွတ်မြောက်လာနိုင်ဘူးတော့ပြည်သူတွေလူခွေးနေမရသေးဘူးကျင်းသားတွေမလွတ်မြောက်နိုင်သူပြည်သူလူခွေးနေမရနိုင်ဒီပဲနဲ့ဒီမိုကရေစီကိုပေါ်ဆောင်နိုင်တာဒီမိုကရေစီကျိုးကျနေပါပြီဆိုပြီးတော့နိုင်ငံတကာကပြောလာမယ်ဆိုလို့ရှိရင်အဲ့နိုင်ငံဟုတ်ပါပြီ။ဒါကြောင့်အဲဒီမှာဘောင်းဆန်းပြည်ပြောင်းလာတာဒီတော့ဝယ်ချက်လာတာတွေဟာဒီမိုကရေစီရဲ့အဲခြင်တိုးလာတဲ့ခြင်လန်းဖြစ်ပါတယ်ဆိုပြီးတော့ပြန်ဆပြီးတော့မတ်တလာမယ်ဆိုတာပြည်သူကရုံးတော့လာတဲ့အစိုးရလည်းဖြစ်နေတဲ့တော့ပြင်မဲ့ပြို့လို့ဆိုတဲ့နိုင်ငံကိုသွားနေတဲ့ကောင်ကိုကျွန်တော်တို့ကကျွန်တော်ပြည်သူရဲ့ဆန္ဒဒါရောပြင်မဲ့ပြို့တာပြင်မဲ့ပြို့တာကျွန်တော်ဆိုရဲ့ဒကန်ကသူတို့ရဲ့ဂုဏ်သိက္ခာသူတို့ရဲ့ရှင်တော်မှာရှင်ပါတယ်ဒါလည်းဒီကကျွန်တော်တို့ရဲ့ရှင်ထဲမှာကျွန်တော်ပြည်သူရဲ့ဆန္ဒကဒါရီရှိတဲ့ဆိုတော့ကျွန်တော်တို့ထုတ်ပေါ်တာဒါကျွန်တော်တို့ဒီကတော့အမှန်တရားဖြစ်တယ်အဲ့တော့အဲ့ဒီစာနဲ့ပတ်သက်တော့ဒီကပါတယ်လက်ပြန်နဲ့ကျွန်တော်တို့ဒီနိုင်ငံရေးအရေးရှိမှာဆန္ဒပြောက်ရှိတယ်တစ်ခါတော့၃ရက်ကကျွန်တော်ဘုံဥတော်တောက်ချာကကျွန်တော်တွတ်တော်ရှိမှာဆန္ဒပြောက်ရှိပါအဲ့လိုပဲကျွန်တော်တို့ထုတ်ပေါက်က A2 တင်တယ်ထုတ်ပေါက်ထုတ်ပေါက်နံပါတ်2လားမသိဘူးထုတ်ပေါက်နံပါတ်2တင်တယ်ထုတ်ပေါက်နံပါတ်2ထုတ်ပေါက်တင်တယ်ビルマとの交流を強化したいならビルマ国民の声を真剣に聞く真剣に聞く全ての政治意思を釈放するよビルマ軍政に反省を反省を国民のリーダーアウン・サン・スー・チー氏の民衆化運動に正確的な指示を正確的な指示を表明性のない説明責任のないビルマ軍政経由の経済支援をYeah!
Myanmar8888.